คุณเลี้ยงชิมาจำนวนมลิชาคุณลาบุยันด้วยสองสายเนี่ยดูดีเช่นมีอาภาเลยฉันรู้อย่างมาส่วนเลยเด็กบุญีว่าช่วยตรงนั้นชาวลาดช่วยส่วนเองแต่เนี่ยเราที่ใจดูเลยชีเอบ่เนาะบาปลูดเราเชิญยาอีน้องนี่เนี่ยเลยสวากูจำนวนเนี่ยได้เบียบเจนเนี่ยบ่เนาะที่เจ้าอย่างเบียบส่วนจำนวนเรื่องเกเรตรงเนี่ยเราการนี้บีโรเบียนบีสามเอาเนาะจำนวนรู้ดีมลิชาคุณสาบีแต่ละเรื่องเชิญเรื่องเกเรตรงเนี่ยเราการนัทองนัสเซสาบายเรากับบ่เนาะไอเชิญเราก็จำนวนรู้ยาวเดียเชิญมาจำนวนโควิด19นี่สาบีโรဖြစ်တယ်ပေါ့နော်အဲ့ချိန်မှာကျွန်တော်တို့ဒီမလေးရှားနိုင်ငံပါဝင်တဲ့ကမ္ဘာလုံးမှာဟောကျွန်တော်တို့လော်ဒေါင်းတွေအများကြီးချတယ်နိုင်ငံရဲ့အဝင်ထွက်တွေပိတ်တယ်ပြီးလို့ရှိရင်စီးပွားရေးတွေလည်းကျွန်တော်တို့တော်တော်လေးကျဆင်းသွားတယ်ပေါ့နော်ကျွန်တော်တို့ဒီမြန်မာနိုင်ငံမှာလည်းဒီဝင်ပြည်ထွက်တွေကိုပိတ်လိုက်တယ်ပေါ့နော်ဒီအကြောင်းအရာတွေကကျွန်တော်တို့ဒီတဖြည်းဖြည်းနဲ့အခုနောက်ပိုင်းအချိန်ကြီးကောင်းပြီးတော့ကိုဗစ်တွေကလည်းအချိန်ကြီးကောင်းလာတဲ့အချိန်မှာကျွန်တော်တို့ပြန်ပြီးတော့လမ်းကြောင်းတွေကတော့ဖွင့်လာပြီပေါ့နော်ဒါပေမဲ့လို့ကျွန်တော်တို့အရင်လိုလမ်းကြောင်းဖွင့်နေဆိုပေမဲ့လို့အရင်လောက်ကြီးအများကြီးလူသမားတွေခေါ်ယူတာကမရှိတော့ဘူးပေါ့နော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒီဒီယိုလာမယ်ဆိုလို့ရှိရင်ကျွန်တော်စီထိုးပြီးသားဖြစ်ရမယ်တို့ပြီးရင်ဆာရဆာတန်အစုံလင်းရှိရမယ်တို့စသဖြင့်ပေါ့နော်ဒီလိုအကြောင်းအရာတွေလည်းအများကြီးပါဝင်လာပါတယ်အဓိကနှောင့်နှေးရတဲ့အကြောင်းအရာတစ်ခုကတော့ကျွန်တော်တို့အခုလက်ရှိကျွန်တော်တို့နိုင်ငံရဲ့အခြေအနေတွေကြောင့်ပါပေါ့နော်အခုဒီ ASEAN မှာဆိုလို့ရှိရင်ဒီမလေးရှားနိုင်ငံကကျွန်တော်တို့မြန်မာနိုင်ငံစစ်တပ်အာဏာသိမ်းယူတဲ့အပိုင်းမှာသူတို့ကဟိုမထောက်ခံပဲကျွန်တော်တို့ကန့်ကွက်ဆရာပြတဲ့နိုင်ငံတခုဖြစ်တယ်ပေါ့နော်အဲဒါကြောင့်မို့အခုလက်ရှိအစိုးရအမေခံတဲ့သူတွေနဲ့သူတို့ပေါ့နော်ဒီအလုပ်သမားခေါ်ယူဖို့ရန်တို့ကစိတ်သက်ဆွေးနွေးညှိနှိုင်းတာတွေကိုတိတ်ပြီးတော့တွေ့ရလိမ့်မရှိဘူးပေါ့နော်အဲဒါကြောင့်မို့ကျွန်တော်တို့အရင်နဲ့ဆိုင်ရင်အလုပ်သမားတွေကခေါ်ယူမှုကလည်းတော်တော်လေးနည်းပါလာတာကိုသတိထားမိနေမယ်လို့ထင်ပါတယ်ပြီးလို့ရှိရင်အခုကျွန်တော်တို့မလေးရှားနိုင်ငံကနေပြီးတော့ပြင်ဆင်လိုက်တဲ့အလုပ်သမားဆိုင်ရာဥပဒေတွေကြောင့်လည်းတမျိုးပါဝင်နိုင်တယ်ပေါ့နော်ကျွန်တော်တို့စရောက်ခါစားကဒီလူသမားတယောက်ရဲ့အခြေခံလစာကကျွန်တော်တို့ ringgit 1200ပဲရှိတယ်ပေါ့နော်အခုလက်ရှိလွန်ခဲ့တဲ့2020နှစ်ဧပြီလောက်ကစပြီးတော့လူသမားတယောက်ရဲ့အခြေခံလစာက ringgit 1500အထိပေါ့နော်သူတို့က300လောက်တက်ပြီးတော့အစိုးရကနေတက်မှတ်လိုက်တယ်ပေါ့ဒီလိုတက်မှတ်လိုက်တဲ့အချိန်မှာကျွန်တော်တို့ဒီလက်ရှိဒီနိုင်ငံမှာရှိနေတဲ့စီးပွားရေးသမားတွေကလုပ်ငန်းရှင်တွေကပေါ့နော်သူတို့ကိုဗစ်တုန်းကထိခိုက်ထားတဲ့ငွေကြေးတွေရေပြီးရင်ဒီအလုပ်သမားစရိတ်တွေကမြင့်လာတဲ့အတွက်ကြောင့်မလို့တုံတိုင်ုံဆိုလို့ရှိရင်သူတို့အလုပ်သမားခေါ်ယူဖို့ရန်တော့တော်တော်လေးရှော့ရှော့ပေါ့ပေါ့လေးသူတို့အတွက်လည်းအကျက်ရိုက်စီတယ်ပေါ့နော်ကျွန်တော်တို့တချို့ဆက်ယုံနေဆိုလို့ရှိရင်ဒီအလုပ်သမားတွေကရန်များတယ်ပေါ့နော်ရာနဲ့ချီပြီးရရှိတယ်အဲဒါကြောင့်မို့တချို့ဆိုရင်အခုနောက်ပိုင်းမှာကျွန်တော်တို့ OT တွေမပေးရတယ်လဲတွေ့လာရတယ်ပေါ့နော်ဒီဆက်ယုံအခုလက်ရှိအခြေအနေမှာမလေးရှားနိုင်ငံမှာကျွန်တော်တို့ဆိုင်ဆိုလို့ရှိရင်လည်းကျွန်တော်တို့ဒီလွန်ခဲ့တဲ့နှစ်ကကိုဗစ်ပေါ့နော်ဒီဒုတိယလိုင်းလို့ခေါ်မှာကျွန်တော်လွန်ခဲ့တဲ့နှစ်ကကျွန်တော်တို့ဆိုင်ပွဲတွေကကျွန်တော်တို့ကဒီမှာအများကြီးရှိရဟိုကျွန်တော်တို့ဒီဆိုင်ဆိုလို့ရှင်လဲကျွန်တော်တို့7 million လောက်အရှုံးပေါ်တယ်လို့သိရတယ်ပေါ့နော်ဒီလိုမျိုးအကြောင်းအရာတွေကြောင့်ပဲကျွန်တော်တို့တောင်တိုင်ရုံအလုပ်သမားခေါ်ယူဖို့ရန်အတွက်ဒီအလုပ်လုပ်ငန်းရှင်တွေဘက်ကလည်းတွန့်ဆုတ်တာတွေကျွန်တော်တို့ဒီအများကြီးတွေးတောတာတွေရှိတယ်ပေါ့နော်အဲဒါကြောင့်မို့ကျွန်တော်တို့အခုလက်ရှိမလေးရှားကိုထွက်ခွာဖို့ရန်အတွက်စောင့်ဆိုင်နေတဲ့သူတွေကရန်ထက်ပို့ပြီးတော့ဟိုကြံ့ကြာနေတယ်လို့ကျွန်တော်ကတော့အသက်မှတ်ပါတယ်အဲ့တော့ဘယ်လိုမျိုးအခြေအနေတွေကြောက်မဲ့ဖြစ်ဖြစ်ပေါ့เนาะကျွန်တော်တို့အခုလက်ရှိမှာကျွန်တော်တို့အားလုံးကတော့ဟိုပြီးပောက်ကိုထွက်ပြီးတော့လှုပ်လှုပ်ဖို့ရန်အတွက်စိတ်ရထက်သန်နေကြတဲ့သူတွေကြီးပဲပေါ့เนาะကျွန်တော်တို့ကဒီလိုမျိုးပြီးပောက်ကိုထွက်ဖို့စိတ်ရထက်သန်နေတဲ့အချိန်မှာတချို့မသမားသူတွေကတော့ဒီလိုအခွင့်အရေးတွေကိုစောင့်ပြီးတော့ကျွန်တော်တို့ဟိုအသုံးချတာတွေရှိနိုင်တယ်ပေါ့เนาะအဲ့တော့ကျွန်တော်တို့အခုလက်ရှိလာတော့မယ်ဆိုလို့ရှိရင်ဘာပဲဖြစ်ဖြစ်တချို့အမြန်သွားမယ်လို့ဘာလို့ဆိုလို့ရှိရင်ကျွန်တော်တို့ဟိုချင်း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 နဲ့ကျွန်တော်ကတော့မလောဖို့ရန်အတွက်အကြံပေးခြင်းပါတယ်အဓိကကျွန်တော်တို့နိုင်ငံရဲ့အခြေအနေဒီကြောင့်တို့ကလုံသားခေါ်ယူမှုကနေပါတယ်ဆိုပြီးပဲကျွန်တော်တို့ဒီဘက်ကဒီကလားတွေပေါ့နော်ဘာကုန်းတွေကတော့ကျွန်တော်တို့အဝင်ကြီးရှိရကျွန်တော်တို့ဆိုင်အတွက်ဆိုလို့ရှိရင်လည်းကျွန်တော်တို့လုံသား200လောက်ထိတို့ခေါ်ထားတယ်လို့သိရတယ်ပေါ့နော်အဲဒါကြောင့်မို့ဟိုအခြေအနေတရရဲ့ကြောင့်ဟိုအဆင်ပြေတဲ့အခြေအနေကြလို့ရှိရင်တော့ကျွန်တော်တို့အရင်လိုပြန်ပြီးတော့သွားလုလာလို့အဆင်ပြေမှာပေါ့နော်အခုကအချင်းကြီးတွေကလည်းအဖက်ဖက်ကဟိုအစီမပြေသေးတဲ့အချင်းကြီးဆိုတော့တခုခုလုံးမယ်ဆိုလို့ရှိရင်ဒီဒီချာချာစီစဉ်သားလေးနဲ့မင်းမင်းမြန်လုပ်ဖို့ရန်အတွက်ကျွန်တော်တို့အကြံပြုခြင်းပါတယ်ဒီလိုမျိုးအားလုံးခက်ခဲနေတဲ့အချိန်မှာကျွန်တော်တို့အကောင်လုံးကတော့အစီမပြေလို့နိုင်ငံခြားကိုထွက်ပြီးလုပ်လို့မဲ့သူတွေတော့မဟုတ်ဘူးပေါ့နော်တချို့ကကျွန်တော်တို့အတိုးတွေနဲ့ဘေးကနေပြီးတော့ယူထားတာရှိတယ်ကျွန်တော်တို့တုန်းကလည်းဒီလိုမျိုးပေါ့နော်အတိုးတွေယူပြီးတော့လာရတာဖြစ်တဲ့တကြောင်မို့ကျွန်တော်တခုခုဆိုလို့ရှိရင်ဟိုဘာတူဘူးတူမှာမထိခိုက်သေးခြင်းဘူးပေါ့နော်အခက်ခဲဖြစ်မှာကျွန်တော်စိုးရိမ်လို့အတွက်ကြောင့်မို့ကျွန်တော်တော့ဒီမေတ္တာနဲ့တတိပေးခြင်းဖြစ်ပါတယ်အခုကဘယ်လိုဖြစ်နေလဲဆိုတော့တချို့ agency တွေကြတော့ကျွန်တော်တို့လအတွင်းထွက်ရမယ်၃လအတွင်းထွက်ရမယ်ဆက်ပြီးဒီလိုမျိုးတွေပြောပြီးတော့တာဝန်မယူ गाई လည်းရှိရပေါ့နော်တချို့ဆိုလို့ရှိရင်ကျွန်တော်တို့ဒီ smart card တွေအထိလုပ်ပြီးသားငွေတွေလည်းတွန်းခိုင်းပြီးသားကိုမှ
ช่วยแม่เยอะกูมาพิโอดีอะไรดูมาคอยเลี้ยงมาคอยเราอุศราที่จะมาพิโอปนะที่เราไม่สร้างใจเนี่ยอะไรบูบีรอโอ้ยเห็นแต่มามาเนี่ยพ่อเนาะที่แบบก็น้าก็ฉันรู้อยู่ท่าเรือเป็นสัญญาเลยสิ่งเดียวที่เราไม่เคยเห็นเลยจังผู้กู้ธุรกิจจ่ายเงินในบีเดียวเราไปเรียบร้อยได้สิ่งเดียวสุดพิมพ์โอ้ชิ้นเช่นยังเนี่ยเราพูดยังด้วยฉันรู้อาจารย์พิจิมาเลยไอ้รู้โอ้ดีนี่บีเดียวเลยไอ้รู้อ่ะเดี๋ยวเราบาเบ้อ่ะคู่จีนี่ยังอยู่กับมันมาดีเลยมาจนเราดีมีเช้ากูแล้วกูยังด้วยปนัลลาเราสาวเนี่ยเลยสุรากูอ่ะจีที่บีบีรอก็มันเนี่ยมาวิ่งเอาบีรออ่ะยี่แค่ปีรู้ยาวอะไรบ้างนะแต่ชูเจเนสสาวเนี่ยดูดีเลยคนยาวรู้บ้างนะจนเราการเราอารมณ์หูยันส่งเนี่ยจนเราดูสิบปีส่งลายออกในมาดีลูอ่ะที่แบบการนี้บีรอจนเราสุดต้องบีบาร์เลยอารมณ์แม่สิ่งเช่นนั้นแต่กูจะมาชี้จับไปดีกูยังจีมันจะดีเลยยันส่งกองเด็กคนในมาดีแบบอารมณ์เจดีย์ไม่ได้มาเลยบ๊ายบาย